ကျောက်ဖြူထူးစီဝိုင်းစုံကိုဆက်သွယ်မဲ့15ကီလိုမီတာအရှိရှိတဲ့လမ်းမနဲ့ရံပြဲကျွန်းစိတ်ကန်းနဲ့မရေကျွန်းစိတ်ကန်းတို့ကိုဆက်သွယ်မဲ့ပေါင်ကူတရာတဆင်းကိုစတင်ဆောက်လုပ်သွားမယ်လို့တရုတ်အစိုးရလက်အောက်ခံ CITES ကုမ္ပဏီအုပ်စုကကြေညာထားပါတယ်။ထူးစီမံကိန်းတွေကိုဆောင်ရွက်နိုင်ဖို့ကျောက်ဖြူထူးစီဝိုင်းစုံစီမံခန့်ခွဲမှုကော်မတီနဲ့စီမံကိန်းဆောင်ရွက်ခွင့်ရှိတဲ့ကျောက်ဖြူထူးစီဝိုင်းစုံရေနက်စိတ်ကန်းကုမ္ပဏီတို့ကလုပ်ငန်းဆောင်ရွက်မှုသဘောတူညီချက်ကိုချုပ်ဆိုထားပြီးဖြစ်တယ်လို့သိရပါတယ်။ရခိုင်ပြည်နယ်ကြောက်ဖြူထူးစီပွားရေးဆောင်မှာရေနက်စိတ်ကန်စီမံကိန်းတည်ဆောက်ဖို့ပုံဖော်မှုဒီဇိုင်းတည်ဆောက်မှုငွေကြေးထည့်ဝင်မှုလုပ်ငန်းလှည့်ပတ်မှုထိန်းသိမ်းမှုနဲ့လွှဲပြောင်းမှုဆိုင်ရာတို့ကိုအကောင့်ထဲပေါ်သွားမှာဖြစ်တယ်လို့ CITES ကုမ္ပဏီကထုတ်ပြန်ထားပါတယ်။ CITES ကုမ္ပဏီအုပ်စုအနေနဲ့ကြောက်ဖြူထူးစီပွားရေးဆောင်ရေနက်စိတ်ကန်ကုမ္ပဏီရဲ့ဥဆောင်အစုရှယ်ယာရှင်ဖြစ်တာကြောင့်အဆိုပါကုမ္ပဏီကိုစားစီမံကိန်းတွေကိုဆောင်ရွက်သွားဖို့ခွင့်ပြုချက်ရရှိပြီးဖြစ်တယ်လို့ကြေညာထားပါတယ်။အဆိုပါစီမံကိန်းလုပ်ငန်းတွေအတွက် CITES ကုမ္ပဏီအုပ်စုကပတ်ဝန်းကျင်တန်ရောက်မှုအကဲဖြတ်ခြင်း EIA လုပ်ငန်းစဉ်ဆိုင်ရာနယ်ပယ်အတိုင်းအတာသတ်မှတ်ခြင်းစုံစမ်းစစ်ဆေးခြင်းအစီရင်ခံစာပြုစုခြင်းစတာတွေဆောင်ရွက်ဖို့စိတ်ဝင်စားတဲ့ကုမ္ပဏီတွေကိုဖိတ်ခေါ်ထားပြီးဖေဖော်ဝါရီလ10ရက်နေ့ထက်နောက်မကျဘဲရှောက်ထားကြဖို့အတည်ပြုထားပါတယ်။ကြောက်ဖြူထူးစီးပွားရေးဆောင်ရဲ့ရင်းနှက်စိတ်ကန်စီမံကိန်းမူပေါင်းသဘောတူညီချက်စာချုပ်ကို CITES ကုမ္ပဏီအုပ်စုနဲ့မြန်မာဆိုရတို့ကြား2018ခုနှစ်နိုဝင်ဘာလမှာချုပ်ဆိုခဲ့ကြပါတယ်။ကျောက်ဖြူရင်းနှက်စိတ်ကန်စီမံကိန်းမူပေါင်းသဘောတူညီချက်အရအဆင့်၄ဆင့်နဲ့ဆောင်ရွက်သွားမှာဖြစ်ပြီးပထမအဆင့်ဖြစ်တင်မောကြောက်ချရနာစခန်စိတ်ကန်တရားနှစ်ခုကိုတည်ဆောက်ဖို့ရထားတယ်လို့သိရပါတယ်။အဆိုပါရင်းနှက်စိတ်ကန်စီမံကိန်းကိုအမေရိကန်ဒေါ်လာ 1.3 ဘီလီယံနဲ့စတင်အကောင့်ထဲပေါ်မှာဖြစ်ပြီးအစုရှယ်ယာပိုင်ဆိုင်မှုဖြင့် CITES ကုမ္ပဏီကအစုရှယ်ယာ 80% ခန့်လုံးနဲ့မြန်မာအစိုးရက 30% ခန့်လုံးပိုင်ဆိုင်မှာလည်းဖြစ်ပါတယ်။မြန်မာဘက်ကပိုင်ဆိုင်တဲ့ရှယ်ယာတွေက 15% ခန့်လုံးကိုတော့စီမံခန့်ခွဲမှုကုမ္ပဏီကသတ်မှတ်ပေးတဲ့ကုမ္ပဏီဟာအဆိုပါအစုရှယ်ယာတွေကိုပိုင်ဆိုင်ခွင့်ရမှာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့2020ပြည့်နှစ်နစ္စန်ဘိုင်းကမြန်မာနိုင်ငံကိုရောက်ရှိလာခဲ့တဲ့တရုတ်တမရရှိချင်းဖြစ်ရဲ့ခီးစင်မှာလည်းကြောက်ဖြူဒူးစီပွားရေးဆောင်ရေနက်စိတ်ကန်းဆိုင်ရာအစုရှယ်ယာတွေနဲ့ပတ်သက်တဲ့သဘောတူညီချက်ကိုဒေါက်ဆန်းစုကြည်နဲ့တမရရှိတို့လက်မှတ်ရေးထိုးခဲ့ကြပြီးတရုတ်နိုင်ငံကဆောင်ရွက်နေတဲ့ရုံးဝန်းတစ်ခုလမ်းကြောင်းတစ်ခု OBOR စီမံကိန်းရဲ့အဓိကကျတဲ့စီမံကိန်းဖြစ်ပြီးအဆိုပါဒူးစီပွားရေးဆောင်အတွင်းမှာရေနက်စိတ်ကန်းဆက်မှုဆောင်တဲ့အင်အားစီမံကိန်းတို့ပါဝင်တယ်လို့သိရပါတယ်။